ဖြစ်ခါရဲ့နှလုံးသားဟာပန်းလို့ကြွေကြတယ်မနေ့ကမင်းတဲ့တွေတို့ကြလေမမေးဘူးတို့တိတ်စွာမျိုးသိမ်းကမယ်အလုံးကစိုးရင်စိတ်နေတတိပေးကြပေမယ်ကြောက်စကားလို့